မင်္ဂလာပါရှင်မြေလက်အတန်ကနေကြိုဆိုပါရစေဒီတစ်ပတ်အတွင်းမြေလက်အတန်ကထုတ်လွှင့်ခဲ့တဲ့သတင်းတွေနဲ့နောက်ဆက်တွဲသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ကျွန်မထထအင်္ဂရာအောင်ပါပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့တရီခစ်တရာကိုလျှက်စီရထားပြေးဆွဲရေးဆောင်ရွက်နေပြီးရုရှားခီးသွားတွေတွာလာနိုင်ရေးဆောင်ရွက်မယ်လို့စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ပြောတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှေးဟောင်းပြူမျိုးတော်ဖြစ်တဲ့တရီခစ်တရာကိုခီးသွားတွေတွားရောက်လဲပတ်နိုင်ဖို့လျှက်စီရထားပြေးဆွေးရေးဆောင်ရွက်နေပြီးရုရှားခီးသွားတွေတွားရောက်လဲပတ်နိုင်ရေးရုရှားမြန်မာချစ်ကြည်ရေးအသင်းတွေဖွဲ့စည်းဆောင်ရွက်ပေးသွားမှာဖြစ်တယ်လို့စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကပြီးခဲ့တဲ့သူ့ရဲ့ပြည်မျိုးခီးစဉ်မှာထည့်သွင်းပြောဆိုခဲ့ပါတယ်။ခီးသွားကဏ္ဍကိုသူ့အနေနဲ့အားပေးပြီးပြည်မျိုးကရှေးဟောင်းရင်ကျေမှုနယ်မြေတွေနဲ့ထင်ရှားတဲ့ဖရားတွေတည်ရှိတာကြောင့်ယထာနဲ့အဆင်ပြေပြေသွားလာနိုင်ရေးအတွက်ယထာလန်းအဆင်မြင့်တင်တာတွေကိုလည်းဆောင်ရွက်နေတယ်လို့ဆိုပါတယ်။ဒါအပြင်ပြည်တွင်းပြည်ပခီးသည်တွေကိုဆွဲဆောင်ဖို့ဒေသခံတွေအနေနဲ့ကြိုးပမ်းကြဖို့ရုရှားနိုင်ငံသားတွေမြန်မာနိုင်ငံကိုလာရောက်လည်ပတ်နိုင်ဖို့ကိုလည်းဒေသလိုက်ရုရှားမြန်မာချစ်ကြည်ရေးအသင်းတွေဖွဲ့စည်းဆောင်ရွက်ပေးသွားမယ်လို့စစ်ကောင်စီခေါင်းဆောင်မင်းအောင်လှိုင်ကအောက်တိုဘာလ4ရက်နေ့ပဲခူးတိုင်းဒေသကြီးအနောက်ပိုင်းပြည်ခရိုင်အတွင်းအသေးစားအငယ်စားနဲ့အလတ်စားစီးပွားရေးလုပ်ငန်းရှင်တွေတွေ့ဆုံပွဲမှာပြောကြားခဲ့တာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ပေါင်းတယ်မှာရဲတက်ချက်တူကိုကိုကိုတနက်နဲ့ပြစ်ပြီးအဆုံးစီရင်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ။ပဲခူးတိုင်းအနောက်ချမ်းပေါင်းတယ်မြို့နယ်မှတ်တိုင်နေမြေရဲစခန်းကရဲတက်ချက်တူအော်တိုဘာလ5ရက်နေ့လယ်တနာရီလောက်မှာကိုကိုကိုတနက်နဲ့ပြစ်ပြီးအဆုံးစီရင်ခဲ့ပါတယ်။အသက်30အရွယ်လောက်ရှိတဲ့ရဲတက်ချက်တော်စင်ထွန်းခေါ်ကတုံးဆိုသူဟာသူ့ရဲ့နေအိမ်လိုင်းကန်းထဲမှာတအူးတည်းရှိနေစဉ်ကိုဘာသာတနက်နဲ့ပြစ်ခတ်ခဲ့တာလို့ဒေသခံတအူးကပြောပါတယ်။နေ့လယ်တနားရီလောက်မှာစခန်းရဲ့နောက်ဘက်ကနေတနက်တန်နေကြတော့ရဲတွေက PDF တွေဆိုပြီးတော့စခန်းနောက်ကိုမဲနေတာအဲ့ဒီအချိန်မှာကဒုံးရဲ့ဂျူတီချိန်မှာသူမရှိလို့သူ့အခန်းကိုတွားကြည့်မှခြေနောက်ထဲမှာသွေးတွေအိုင်ထွန်ပြီးတည်နေတာကြည်စံတွေကိုလည်းသူ့ရဲ့ခြေနောက်ထဲမှာတွေ့တယ်လို့ပြောပါတယ်ငုတ်တုတ်အနေထားနဲ့တနက်ကိုပေါင်ကြားညက်ကလေဘင်းကိုတစ်ပြစ်ခဲပုံရပြီးတော့လိုင်းကခေါင်းမိုးပေါ်မှာလည်းတနက်ကြီးပေါက်ရာတွေတွေ့ရတယ်လို့ဆက်ပြောပါတယ်တေဆုံတဲ့ရေဟာအရက်တေစာတောက်စားပြီးလွန်ခဲ့တဲ့နှစ်နှစ်လောက်ကမှရခိုင်ကနေအခုစခန်းကိုပြန်ရောက်လာတာလို့လည်းသိရပါဗျ။ဒါအပြင်ပေါင်းတယ်မှတ်တိုင်းနေမြေရဲ့စခန်းကစခန်းမှုကြော်မင်းဟုဆိုသူဟာလည်းပြီးခဲ့တဲ့နှစ်လလောက်ကမကြခနာဆိုသလိုတက်တည်ခြင်းကြောင့်ပြောဆိုလို့ရှိပြီးဩဂတ်စ်လ10ရက်ကအမှုလာရောက်တိုက်ကြသူကိုတနက်နေ့ချင်းကပြစ်တက်ဖို့အထောက်ခဲ့တာကြောင့်စုံခုံဖွဲ့စစ်ဆေးခံခဲ့ရပြီးစက်တင်ဘာလကုန်လောက်ကပဲနေပြောင်းရွှေ့ခံခဲ့ရတယ်လို့သိရပါဗျ။ဆက်လက်ပြီးတော့ပေါက်ခေါက်မှာ COVID-19 ရောဂါပိုးတွေ့ရှိသူအမျိုးသားတအူးသေဆုံးခဲ့တဲ့သတင်းကိုတင်ဆက်ပေးပါမယ်။ပဲခူးတိုင်းဒေသကြီးပေါက်ခေါက်မြို့အမှတ်၁ရပ်ကွက်ကွက်တစ်သုံးမှနေတဲ့အမျိုးသားတအူးဟာအော်တိုဘားလ၂ရက်ညပိုင်းကနေအိမ်မှာသေဆုံးခဲ့တာပါ။သေဆုံးသူအဲ့ဒီအမျိုးသားကိုစစ်စစ်ကြည့်ရမှာ COVID-19 positive ဖြစ်နေတယ်လို့မြို့ကန်တအူးကပြောပါတယ်။လက်ရှိပေါက်ခေါက်မြို့နယ်စေယုံကြီးရဲ့ COVID စင်တာမှာ positive လူနာ၄ဦးခန့်စေကူတာမှုခံယူနေပြီးအဲ့ဒီထဲမှာကိုဝင်ဆောင်အမျိုးသမီး2ဦးလည်းပါဝင်နေပါတယ်။မြန်မာနိုင်ငံ COVID-19 ရောဂါပထမလိုင်းရဲ့အစောဆုံးသေဆုံးမှုဖြစ်စဉ်တွေမှာပေါက်ခေါက်မြို့ကဒုမြို့နယ်အုပ်ချုပ်ရေးမှူး2ဦးပါဝင်ခဲ့တာလည်းဖြစ်ပါတယ်။အခုတစ်ခါမှာတော့စကိုင်းတိုင်းနဲ့မကွေးတိုင်းအတွင်းကသတင်းတွေနဲ့ဆက်ချင်ပါတယ်။ချင်းတွင်းမြေကြောင်မှာတိုက်ပွဲတွေဖြစ်နေလို့ရွာပေါင်း18ရွာဝင်းကျင်ကပြည်သူထောင်ထဲချီပြီးနေရွှတ်ခွာနေရတဲ့တဲ့တင်ကိုတင်ဆက်ပေးပါမယ်။စစ်ကောင်စီတပ်ကတိုက်ပွဲဖြစ်တဲ့ချင်းတွင်းမြေကြောင်အနီးမှာတပ်ဆွဲထားပြီးအနီးနားကရွာတွေကိုလက်နက်ကြီးနဲ့ပစ်ခတ်တာကြောင့်ရွာသားတွေဟာအခုလိုပဲထွက်ပြေးနေကြရလို့စစ်ရှောင်တွေကိုကူညီပေးနေတဲ့ပရာဟိတအဖွဲ့တာဝန်ခံတအူးကမြေလက်အတန်ကိုပြောပါတယ်။ဟိုရေကြောင်ကအဲရွာတွေကတော့အကုန်လုံးမဲ့တာရှောင်နေရတာပေါ့လေအဲမှာလောလောဆယ်မှာဒီပြန်ပြီးတော့ဟိုဝင်နေရွာတွေလက်တာဝင်သွားပြီပေါ့လောလောဒီမှာတောင်းဝင်ကျင်နေတော့ရှိမှာပြအတိအကျကြီးဆိုကျွန်တော်တို့လည်းစဉ်းစားရတော့ပြုစုလို့တာမရသေးဘူးဟုတ်ကဲ့လက်ရှိစီရေးရှောင်ရတဲ့အတိုင်းဓာတွေကတော့ကျွန်တော်မြင်နာကရွာတွေဆိုရင်ဒါဟို18ရွာလောက်ဟိုရှိပါတယ်ရဲ့အော်တိုဘားလ3ရက်ကကဏီမြို့နယ်အတွင်းချင်းတွင်းမြေကြောင်တနေရာမှာစစ်ကောင်စီရဲရင်73စီကိုဒေသကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့ကြားဖြတ်တိုက်ခိုက်ခဲ့လို့စစ်ကောင်စီရဲရင်တစီမီးလောင်ခဲ့ရပြီးတော့ကျန်တဲ့ရဲရင်တွေကတော့ချောင်းမကြီးဆိုတဲ့နေရာအနီးမှာညအိမ်ရနာထားခဲ့ရပါတယ်။အဲ့ဒီရဲရင်တွေဟာအော်တိုဘားလ6ရက်မနေ့ကမနက်ပိုင်းမှာရနာရနေရာကနေမြေကြောင်အတိုင်းကဏီမြို့ရဲ့အထက်ဘက်ကိုထွက်ခွာသွားခဲ့ကြတယ်လို့ကြောင်လုံးကြီးတပ်မဟာတာဝန်ခံကပြောပါတယ်။ခုကနေတော့ဘာလို့တော့မနေရတော့ညတော့ဟောလက်နဲ့ကြည့်သူကနေစိန်မှုကျုံးများပေါ့နော်အာညလက်နဲ့ကြည့်နေသူလိုမျိုးခွေးဘက်ကလည်းအကုန်လုံးရှောင်းနေရတယ်အခုခွေးတွေကကဏီကနေမနက်ကမနက်ခင်းကထွက်ပြီးဆိုတော့ကဏီတစ်ဘက်က
အဲ့ဒီကျတော့တောင်းချမ်းသာသူဘုံမစင်ကင်းကဲတောင်မြေပြေရှောက်ရွာရေကုန်လုံးတန်းစီပြီးရှောင်ပြေးနေကြရဟုတ်အဲ့ဒီနေ့ကြောင့်တရှောက်ရှိရာရွာတွေတဲကဆစ်ရှောင်ပြေးသူတွေတဲမှာရွာကိုမပြန်တော့ပဲအမြဲတမ်းဆစ်ရှောင်ဖြစ်နေနေတဲ့ရွာသားတွေရှိတယ်လို့စစ်ကောင်စီရရင်တွေထွက်သွားလို့တိုက်ပွဲမရှိရင်ကိုရွာကိုပြန်နေကြတဲ့ဆစ်ရှောင်တွေလည်းရှိပြီးအမြဲတမ်းဆစ်ရှောင်ဦးရေကတော့2000ကျော်
รู้อยู่ว่าโจอ่ะเนี่ยเปลี่ยนဝင်เลยป่ะเนาะไอ้โหลนี่ပဲရှိရဲ့ဗျာဟိုဒီဘက်ကစေဘေးရှောင်းနေတာဟောเยละစေဘေးရှောင်းน่ะ3ယောက်ရှိရဲ့ဗျာမဖြတ်တော့ได้ရေမုတ်တော့တော့ได้ရေပြီးတော့じゃတော့ဟိုဘက်ကစင်တန်းกินအောင်တည့်ရတော့ไอ้ယောက်တွေကတော့เยละရှောင်းနေရပြီဟောတိုက်ပွဲမဖြစ်တော့လို့ရွာကိုပြန်နေကြပေမဲ့ရွာသားတွေဟာချင်းတွင်းမြေကြောင်ကစစ်သင်္ဘောတန်ကြီးကြာရင်လဲအိမ်လွေပစ်ထားပြီးတော့ဘေးလူရွာကိုထွက်ပြေးရတယ်လို့စစ်ရှောင်းတအူကပြောပါတယ်ဦးတွေတကလေးတွေတော့ကိုရေးရတယ်စစ်ကောင်စီကမြန်မာနိုင်ငံအထက်ပိုင်းအတွက်လက်နက်ခဲယံရိတ်ခါတွေတည်ယူပို့ဆောင်ရေးမှာစကိုင်းတိုင်းအတွင်းချင်းတွင်းမြေကြောင်တလျှောက်ကိုအသုံးပြုနေတာကြောင့်အခုလိုတိုက်ပွဲတွေမကြခဏဆိုသလိုဖြစ်ပေါ်နေတာလည်းဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့တရွာလုံး NLD ပဲလို့စိုင်းပုတ်ထောင်ခဲ့တဲ့လေစင်ကြီးရွာရဲ့လမ်းကိုစစ်ကောင်စီကဖျက်ဆီးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့နယ်တဲကလေစင်ကြီးရွာမှာတရွာလုံး NLD ပဲလို့စိုင်းပုတ်ထောင်ခဲ့တာကြောင့်ရွာလမ်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေကအောက်တိုဘာလ5ရက်မနက်ကဖျက်ဆီးသွားခဲ့တာပါ။စစ်ကောင်စီတပ်ဖွဲ့ဝင်တွေကစစ်ကား2စီးမြေကော်ဇက်ပတ်ဟိုးတစီးနဲ့လက်စင်းကြီးရွာတွေကိုဝင်ရောက်လာခဲ့ပြီးရွာဝင်တဒါတစင်းနဲ့လမ်းကိုအကျယ်စေဘေးကန့်ထိဖြိုချဖျက်ဆီးခဲ့တယ်လို့လက်စင်းရွာနဲ့နှိစက်သူတအူကပြောပါတယ်။အဲဒီနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာကြီးရွာတွေကပြန်ထွက်သွားကြပေမဲ့လက်စင်းရွာမှာတော့ဖျက်ဆီးခံရတဲ့လမ်းကိုအခုအချိန်ထိပြန်မပြေးနိုင်ကြသေးဘူးလို့သိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာလ၄ရက်ကလည်းမုံရွာအမြင့်လန်ကာလန်ညောင်ဝင်းဆောင်ရက်ွက်တောင်ဘက်အထက်ကရေစိုးထွက်ပေါက်ရဲ့မြောက်ဘက်ကရဲ့နေရာကိုလည်းဘူရိုဇာနဲ့ဖျက်ဆီးခဲ့ပါသေးတယ်။မြိုင်မှာပြူစောဒီစခန်းလက်နက်ကြီးနဲ့ပစ်ခတ်ခံရလို့ပြူစောဒီနေအိမ်ခုနှလုံးမီးလောင်ပျက်စီးခဲ့တဲ့တတိကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်အနောက်တောင်ပိုင်းမှာရှိတဲ့ဝက်ပုတ်ကြီးရွာကပြူစောဒီစခန်းကိုအောက်တိုဘာလ၅ရက်ညပိုင်းမှာဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့တာပါ။အဲ့ဒီစခန်းမှာစစ်ကောင်စီတပ်သားနဲ့ပြူစော်တီစွတ်စုပေါင်းအင်အား80ဝန်းကျင်တက်ဆွဲနေပြီးတော့သူတို့ကိုည9နာရီလောက်မှာ60မမ80မမအစရှိတဲ့လက်နက်ကြီးတွေနဲ့အချက်30ခန့်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဝန်ကလေးပြောက်ကြားတပ်ဖွဲ့မြိုင်ကဘူမီဘွားကပြောပါတယ်။ဟုတ်ကျွန်တော်တို့9နာရီဝန်းကျင်လောက်မှာလက်နက်ကြီးတွေဟောက်ကတော်ထူတယ်ဗျ80မမအဲ့လိုညမမ120မမနဲ့ထူတယ်လို့ခုနေနဲ့ဒီနေ့တော့90ဝန်းကျင်ပြချင်တယ်အပြစ်ကတိုက်ခိုက်တာလေ45မိနစ်ကြာခဲ့တာဟုတ်တေဆုံးမှုကတော့မတိရဘူးကဒဏ်ရာရလို့ကြားတယ်အဲ့ဒီတိုက်ခိုက်မှုကြောင့်ထိခိုက်တေဆုံးမှုရှိမရှိကိုအတိမပြုနိုင်သေးပေမဲ့အဲ့ဒီရွာကပြူစော်ဒီနေအိမ်ခုနှစ်လုံးကတော့မီးလောင်ပျက်စီးခဲ့တယ်လို့ဘုံမီဘွားကပြောပါတယ်ပြီးခဲ့တဲ့အောက်တိုဘာလ2ရက်မနက်အစောပိုင်းကလည်းစစ်ကောင်စီတပ်သားတွေတက်ဆွဲနေတဲ့မြိုင်မြို့နယ်အနောက်တောင်ပိုင်းတရက်ကန်ရွာကပြူစော်ဒီစခန်းကိုလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်နောက်ထပ်သတင်းတပုတ်အနေနဲ့ကတော့ကမ်ဘလူးမှာတော်ရင်ကစစ်ရှောင်းတဲတွေကိုပါစစ်ကောင်စီကမီးရှို့နေလို့စစ်ရှောင်းတွေအခက်တွေ့နေရတဲ့ဆိုတဲ့သတင်းမှာစကိုင်းတိုင်းကမ်ဘလူးမြို့နယ်ကိုးတောင်ဘူးရွာနဲ့အနီးတစ်ဝိုက်ကျေးရွာတွေကစစ်ရှောင်းပြည်သူတွေကိုစစ်ကောင်စီတပ်သားတွေကရွာတွေပြန်မဝင်ရင်မီးရှို့မယ်လို့ဆိုပြီးချင်းချောက်သားတွေအပြင်စစ်ရှောင်းနေနေတဲ့တော်ရဲကအိမ်တွေပါမီးရှို့ခဲ့ပါတယ်။အော်တိုဘားလာတရက်နေ့လယ်2နာရီခွဲလောက်ကလည်းပေါကုံးရွာနဲ့ကြောက်တင်းကုန်းရွာကဒေသခံတွေတိတ်ရှောင်နေတဲ့စစ်ရှောင်းတဲလေးလုံးကိုမီးရှို့ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။လက်ရှိအချိန်မှာကမ်ဘလူးမြောက်ချမ်းကဖြူစော်ဒီနဲ့စစ်တပ်ခြေကုပ်ရာရွာတွေဖြစ်တဲ့ကိုးတောင်ဘူချက်သေးချက်ကုန်းဇင်းရွာစတဲ့ရွာကြီးလေးရွာပတ်ချာလေးကစစ်ရှောင်းပြည်သူတွေချင်းချောက်ခံနေရတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဩဂတ်စ်လကနေစက်တင်ဘာလကုန်အထိကမ်ဘလူးမြို့နယ်မြောက်ချမ်းကရွာတွေကိုစစ်ကောင်စီတပ်သားတွေကမီးရှို့ဖျက်ဆီးခဲ့လို့စုစုပေါင်းအင်ဂျီ63လုံးမီးလောင်ပျက်စီးခဲ့တယ်လို့လည်းဒေသခံတွေကသိရပါဗျ။ရေစကြိုကိုဂျိတ်ခါလာပို့တဲ့စစ်ကောင်စီမော်တော်တွေတိုက်ခိုက်ခံရပြီးစစ်သား9ဦးသေဆုံးခဲ့တယ်လို့ MG 6ပျောက်ကြားတပ်တာဝန်ခံကပြောတဲ့သတင်းကိုတင်ဆက်ပေးပါဦးမယ်။မကွေးတိုင်းရေစကြိုမြို့နယ်အတွင်းကစစ်ကောင်စီတပ်သားတွေနဲ့ပြူစော်ဒီတွေအတွက်ရိတ်ခါလာပို့တဲ့စစ်ကောင်စီမော်တော်တွေကိုအော်တိုဘားလ6ရက်နေ့မနေ့ကနေ့လယ်ပိုင်းမှာဒေသခံကာကွယ်ရေးတပ်ဖွဲ့ဝင်တွေကတိုက်ခိုက်ခဲ့ပါတယ်။
အဲ့ဒီထောက်ပို့မော်တော်တွေကရေစကြိုမြို့နယ်ရေလေကျွန်းဒေသမှာရှိတဲ့မင်းရွာမှာတက်ဆွဲထားတဲ့စစ်အုပ်စုအတွက်ရိတ်ခါလာပို့တာဖြစ်ပြီးသူတို့ကိုနေ့လယ်12နာရီလောက်မှာတိုက်ခိုက်ခဲ့တယ်လို့ MG 10ပျောက်ကြားတက်ညင်းချန်တာဝန်ခံကပြောပါတယ်။အဲဒီဟို AR နဲ့ချင်းတွန်းညစ်ဆုံချာမှာသူတို့ဟိုနောက်ဘက်ကန်ကနေပြီးတော့တင်မောတွေကိုချောဆွဲလာတာပေါ့တင်မောကြီးရေကြောင်မီသေးတင်မောကြီးရေကနေပြီးတော့သူတန်ကုန်လေးတွေကိုချောဆွဲပြီးတော့ AR ညချောင်းကနေပြီးတော့ပတ်ပြီးတော့ထောက်ပို့လာတာပေါ့ဒီခါနဲ့လက်နက်ပစ္စည်းလာပို့လာတဲ့အဲ့တော့ကျွန်တော်တို့ကအဲ့ဒီ AR ညချောင်းဟိုရောက်တော့ကျွန်တော်တို့ဒီကြီးရကံမီဒီယာတွေနဲ့ကျွန်တော်တို့အဖွဲ့တွေနဲ့ဝိုင်းပြီးတော့ဒီခါတိုက်ခိုက်တာတိုက်ခိုက်မှုကြောင့်စစ်သား9ဦးသေဆုံးခဲ့ပြီးဒီသေဆုံးမှုကိုတော့တပ်တွင်းသတင်းပေးတွေရဲ့ပြောပြချက်အရအတည်ပြုနိုင်ခဲ့တယ်လို့လည်းဆိုပါရယ်ဒီတိုက်ခိုက်မှုကို MG 10ပျောက်ကြားတပ်ညင်းချန်နဲ့အမေလက်ယုံပျောက်ကြားတပ်တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်ပြီးတိုက်ခိုက်ခံရတဲ့မော်တော်တွေကလည်းမင်းရွာဘက်ကို60မမလက်နက်ကြီးတွေပို့ဆောင်ပြီးတဲ့နောက်ညင်းချန်ဘက်ကိုပြန်သွားကြတယ်လို့လည်းသိရပါရယ်အခုနောက်ဆုံးအနေနဲ့ပြီးခဲ့တဲ့အောက်တိုဘာလ2ရက်ကပြူစောတီစခန်းကို PDF တွေဝင်စီလို့စစ်သား18ဦးတေဆုံးပြီးပြူစောတီ53ဦးဖမ်းဆီးခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။မကွေးတိုင်းပေါင်းမြို့နယ်ဇီးပြားရွာကပြူစောတီတွေကိုတင်တန်းပေးနေတဲ့စခန်းဝင်ရောက်စီးနင်းတိုက်ခိုက်ခံရပြီးစစ်သား18ဦးတေဆုံးကပြူစောတီ53ဦးအရှင်ဖမ်းမိခဲ့ပါတယ်။အဲ့ဒီစခန်းမှာပြူစောတီ63ယောက်ခန့်ကိုတင်နှံပေးနေတာဖြစ်ပြီးတော့အောက်တိုဘာလ2ရက်နေ့လယ်တနာရီခွဲကနေညနေ6နာရီလောက်အထိ9နာရီကြာစီးနှင်းတိုက်ခိုက်ခဲ့တာလို့ပြည်သူ့ကာကွယ်ရေးတပ်မတော်မြိုင်မြို့နယ်ကဗိုလ်လက်ရာကညီလက်အတန်ကိုပြောပါတယ်။အပတ်24ရက်ဘုရားတော်ကိုကြားတယ်လည်းကျွန်တော်မိရတော့90တောင်းမိတယ်။သူစားကြရကလို့ပြူခွေးရတော့59ဦးတည်တယ်ကြာ။ကောင်းပြအောင်မိရှိအောင်လို့မိရမရှိနိုင်ဘူးကြာအဲ့လိုခဲရရနဲသွားတယ်ကျွန်တော်ပြန်ဆုတ်ခဲ့တာဘူး။ဖန်စီခံရတဲ့ပြု53ဦးရဲ့ဖုန်းတွေကိုတင်ထားပြီးတော့ကျမ်းမာရေးစောင့်ရှောက်မှုတွေပြုလုပ်ပေးထားပေမဲ့အဲ့ဒီနေ့ကလွတ်သွားတဲ့စစ်ကောင်စီအဖွဲ့တွေနဲ့အတူပြည်သူ50ကျော်တစားကန်ဖြစ်ပါသွားပြီးသူတို့ရဲ့နောက်ဆက်တွဲအခြေအနေတွေကိုညီလက်အတန်ကစုံစမ်းနေစေဖြစ်ပါတယ်။ဒါကတော့ညီလက်အတန်ရဲ့တပတ်တာဒေသတွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။